为攀救法干离撇阿妈都这样的一定要的这个马哈家的名字那家家的名这样半心别找不到大便就免算别要选过了免记忆功劳和阿勇比武比的那么大家都建议你娘撇撇格罗来加瓦翁苏南无达那达格瓦阿达阿达阿达达玛达布达达南无达那达格瓦阿达阿达阿达萨玛萨婆达那南无达那萨格瓦多阿拉哈多萨玛萨婆达那好的呀那都吧接着来写阿伽玛哈班迪达摩诃萨亚罗菩萨之念道故，乌提玛达比，何者？那者嘛，悉利罗僧。萨亚罗菩萨之耶达提供的无盖的，摩拉那菩萨莲伽萨摩古，尼伽菩萨的，若把无所比，这样会再来加呀啊！请个来的恰他你要站到一定要不变谁想打不了他一杯花钱来站到这样这么没有过爱用的吧谁没多爱谁来哪有没打哪样家吧都爱了要给帮都打帮助都爱了的ธรรมปริตาปองตุราก้องโตติภาณาวินอยะပြောရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလဲဒီဗုဒ္ဓဘာသာဝင်ဆိုရင်ဘသူစကားနားထောင်ရမယ်ဒါနသီလသမထဝိပဿနာဆိုတဲ့သရဏကောင်းမှုအလီလီပြုလုပ်တဲ့နေရာမှာလည်းပဲဘသူစကားနားထောင်ပြီးတော့လုပ်ရမှာပါလေ။ဒါပြဒုက္ခဓမ္မတွေကသာသနာ့ဒွင်းသားဖြစ်ခြင်းနဲ့သာသနာနဲ့တွေ့တဲ့လူတွေဖြစ်ခြင်းနဲ့ဆိုရင်ဘာသိအောင်လုပ်ရမလဲ။သစ္စာသိအောင်လုပ်ပါ။ဒါနလည်းလုပ်ပါ။သီလလည်းစောင့်တည်ပါ။သမထလည်းပွားပါ။သို့တော့မတည်တည်လိုက်ပါနဲ့။ခန္ဓာပေါ်ဘာရောက်အောင်လုပ်စေချင်တာလဲ။ဘုန်းကြီးကပြောတာလား။ဖခင်ကပြောတာလား။ဒါကြောင့်မြတ်စွာဘုရားကလေဖရာဖြစ်တော်မူ ida နဲ့ကြိုင်နေတဲ့ပြောလိုက်တာဇာယကဘိကဝေအမပမာတ္ထမာပိသဝိပရိသာရိသောဟောဝိတံမြမလူပြန်ရရဲ့စိတ်သားစိတ်သမီးတို့ယင်ခန္ဓာညာရောက်ဝိပဿနာအလုပ်ကြိုးစားမြဲပွားများအထုလက်ချက်ကမှာကွာတကြိမ်နဲ့မာရလာအကြိမ်ကြိမ်မာရလာယင်ဘလောင်းကြီးမဟာကရုဏာကြီးမားကလေးနောက်ဆုံးမဟာပရိနိဗ္ဗာန်သံဃာနိကြည့်လိုက်တာမလာမင်းတို့ရဲ့အင်ဂျင်ပင်ပြိုကုရင်ရဲ့ဂျာတဲ့မှာဝါနော်ဒီလာပြီးတော့ပရိနိဗ္ဗာန်စံတော့မယ်အချိန်တော်မှဟန္တာတာနိဘိကဝေအမန္တယာမိဝောဝရဓမ္မသင်္ခါရအပမဒိနာသမာတိထာဟန္တာဟိပမန်ဟိသတကဝောတိစိတောအာရုစိတ္တတို့အဟံငပယတိအမန္တယာမိနောက်ဆုံးစကားကိုပြောဆိုပြီးအံဝရဓမ္မသင်္ခါရသင်္လို့ရဲ့ခန္ဓာကိုယ်ရမှာဖြစ်ပြီးပြည့်နေတဲ့တရားတွေကိုအပမတေနမမေမလျောမမောမသတဲ့သတိတရားတွေဖြင့်
ကောင်းစွာမွန်စွာကျင့်ကြံကြုပ်ကို၍နေရင်ကြကြသမ်းပါတဲ့နောက်ဆုံးပရိနိဗ္ဗာန်သံဃာတိဒီခန္ဓာဘောပါရောက်အောင်ကြိုက်တွန်းသွားတာလေဒါဖြင့်ခန္ဓာဘောညာရောက်တဲ့အလုပ်ဒီတခြားအလုပ်လားဝိပဿနာအလုပ်လားပြီးတော့ဒီနေ့ကဘုန်းကြီးဟောခဲ့တဲ့ဒီအေကဝိသသုတ္တနမအေကဝိသဘုံနာကဗျာရှင်ကိုယ်တော်မြတ်ကြီးကိုလျှောက်တဲ့အရှင်ဘုရားအရှင်ဘုရားရဲ့အယူဝါဒကိုသွတ်သမာဘုရားအယူဝါဒလဲဘုရားရဲ့အယူဝါဒအဲ့ဒါဘုရားရှိခိုးတော်မြတ်ကဗာပြန်ပြေလိုက်တယ်ဒီမဲ့အကိဝိသငါဘုရားရဲ့အယူဝါဒကအခြေခဏ၅ပါးတည်းရှိ၏အဲ့ဒီခဏ၅ပါးဖြစ်ပြီးပြတ်တယ်လို့ယူတာငါဘုရားရဲ့အယူဟောခန္ဓာ၅ပါးဖြစ်ပြီးပြတ်တယ်လို့ယူတာဒီဘုရားရဲ့အယူလဲသုဒ္ဓဃာရမရိယဘေဘာဒဝိန္ဒုံဗုဒ္ဓဘာသာဝင်ဆိုရင်ဘသူအယူယူရမှာလဲဖယားအယူယူခြင်းရဲ့ခန္ဓာပေါ်ပါရအောင်လို့ရမှာလဲဒါဖြင့်တို့ကဓမ္မတွေဖြစ်ပြမြင်ရင်ဘသူအယူကိမိတော့ဒါကြောင့်ယောဂီတို့ကဖြစ်ပြမြင်အောင်ကျူးစားကြသမာလို့တိုက်တွန်းနေတာဒီဘသူအယူကိစေခြင်းလို့လဲဒါကြောင့်ဖြစ်ပြကပါတ္တသံတိရဉ္ဇကဖြစ်ပြက်မဲ့တိုင်းနေတဲ့အချိန်ခန္ဓာဉာဏ်ရောက်လို့ဖြစ်ပြက်ကလေးပြင်းနေတဲ့အချိန်မှာဝိနည်းမှာတသင်္ဃာအပြင်ကိလေသာတွေပေါ်ပွင့်ရအောင်မလားအဲ့တော့ခန္ဓာဖြစ်ပြက်ကဗာတ္တသာသိတဲ့ဉာဏ်ကသိသွားတဲ့ကိလေသာတွေကသမုဒယသစ္စာသမုဒယရဲ့ချုပ်ရခြင်းရတဲ့ဟာကនិရောဓသစ္စာသစ္စာဘယ်နှချက်ပါလဲဒါပြန်သစ္စာသိအောင်ကြိုးစားနေတာဒီဘသူစကားနားထောင်နေတာလဲဘသူရဲ့အဆုံးအမတွေနားထောင်နေတာလဲဒါပြန်ဖယားရဲ့အဆုံးအမဆိုတာကတခြားလားသာသနာလားဒါပြန်သာသနာဆိုတာဘာလဲအဆုံးအမမသာသနာဆိုတာဘာပါလဲဘသူရဲ့အဆုံးအမဘာလဲအခုဘုန်းကြီးကျေးဇူးတက်နေတာလဲဘသူရဲ့အဆုံးအမတွေလဲဒါပြည့်ဖြစ်ပြည့်ရင်ဘသူရဲ့အဆုံးအမဂိဏတော်ဖြစ်ပြည့်ကဘာသက်သာသိတဲ့ဉာဏ်ကဒါပြည့်ဖြစ်ပြည့်ရင်ဘယ်သက်သာကိုမြင်တာလဲဟုတ်တယ်ဒီမှာလည်းကြိုင်ရတာရုပ်လို့မအားနဲ့ဖြစ်ပြည့်ရင်ဘယ်သက်သာကိုမြင်တာလဲဒါမြတ်စွာဘုရားကလည်းဒုက္ခသက်သာကိုမြင်အောင်ကြည့်ကြတွေ့အောင်လုပ်ကြလို့မဟုတ်ဘူးလားတံခောပဏိတံဒုက္ခအရိယသမုဒယသစ္စံပရိညာတံတိမေသိကဝေဘောဘေနန္ဒသူတိဓမ္မေတုသက္ကောဥရဘာတိဉာဏဥရဘာတိပညာဥရဘာတိဝိသဥရဘာတိအာလောကောဥရဘာတိဘယ်ဓမ္မပါတော့သမထကြဘယ်ဓမ္မပါတော့ဟဲ့အဲ့ဒါဘာပြောတာလို့မရင်ချက်သားချက်သမီးတို့ရေးတယ်ဒုက္ခသစ္စာကိုသိအောင်လုံးဘယ်သက်သာကိုသိအောင်လုပ်ကြလဲ။ဒါပြန်ဖြစ်ပြမြင်အောင်ရှုတယ်ဆိုတာဘယ်သက်သာကိုသိအောင်လုပ်နေတာတော့။ဒါကြောင့်မလို့ဒုက္ခသစ္စာကိုသိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမဘုရားကဗာပြတယ်လဲ။ယောပတိသသမုပ္ပတ္တပတ္တိသောဓမ္မပတ္တိယောဓမ္မပတ္တတိသောမံပတ္တိပါတိတော။ယောအခြင်းပုဂ္ဂိုလ်သည်ဓမ္မသစ္စာတရားကိုပတ္တတိသိ၏နိ။သောတောကဲ့သို့သစ္စာသိတဲ့ပုဂ္ဂိုလ်ရဲ့နှလုံးသား၌မံငါဘယပွင့်ဟု၍ပန္တိတောပညာရှင်အသိဖြစ်ဟု၍ဟံငါဘယဒီဝဒမိဟောတော်မူ၏တဲ့ဖြစ်ပြမြင်ရင်ဘယ်သစ္စာကိုသိတာပါလဲဒုက္ခသစ္စာကိုသိတာအဲ့ဒီဒုက္ခသစ္စာကိုသိတဲ့ပုဂ္ဂိုလ်ရဲ့တန်တန်၌မံငါဘယဒီမံငါဘယဒီပွင့်ဟု၍ပန္တိတောပညာရှင်အသိဖြစ်ဟု၍အဟံငါဘယသည်ဝဒာမိဟောတော်မူ၏သစ္စာသိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမှာဘာဖယားပွင့်လာလဲလို့မေးရင်ဉာဏ်ဖယားပွင့်လာမှတ်ပါရဲ့ဘာဖယားပွင့်လာလဲတဏ္ဍတော်ဖယားပရိနိဗ္ဗာန်သံသွားတာမြေပေါင်း1,551ကြာခဲ့ပြီနော်တဏ္ဍတော်ဖယားပရိနိဗ္ဗာန်သံပင်စံညာတော်လည်းပဲသစ္စာသိတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဘာဖယားပွင့်နေသလဲရရပြောပါဘာဖယားပွင့်နေစဲလဲ။ဒါဖြင့်ယောဂီတို့ဘုန်းကြီးတို့အတွက်ဖယားပရိနိဗ္ဗာန်စံပြီလား။ဘာဖယားတော့
အဓိကကတော့ဖယားနဲ့တွေ့ခြင်းမတွေ့ခြင်းနဲ့တရားနဲ့တွေ့ခြင်းမတွေ့ခြင်းကပိုးပြီးတော့အရေးကြီးတယ်လို့မှတ်တာနော်အပြင်မှာဖယားတဏ္ဍာတော့ဖယားဘယ်လောက်ပဲအပြင်မှာပွင့်ပွင့်ဝိနေမညာဖယားမပွင့်ရဲ့အဲ့ဒီဖယားကိုရန်လုံးလိုက်မယ်ဖယားကိုဘာလို့မှလဲရှိလေတချို့ဖယားကိုရန်လုံးလိုက်တာလေရှိတယ်လေဟင်ဟိုတုပ္ပဗုဒ္ဓဆိုတာရှင်ဘုရင်တုပ္ပဗုဒ္ဓရှိလေရတ္တောဒရာရဲ့အဖေအရှင်ဒေဝရတ္တရဲ့အဖေဟုတ်ရလားပေရကကြတော့ရာဟုလာရဲ့အဖိုးတုပ္ပဗုဒ္ဓလေကြည်စံသူဘုရားရှင်ကိုတော်များဖယားတဲ့အခါကြတော့သူကအာခါရာကြီးတဲ့ရှင်ဘုရင်သူ့ရဲ့သမီးနဲ့သူ့ရဲ့မျိုးကိုလောကအလယ်မှာမျက်နှာငယ်နဲ့ပြစ်ခတ်ခဲ့ရမလားဆိုပြီးတော့သူဘုရားပေါ်သူကမချိနိုင်ဘူးဗျာမချိနိုင်တဲ့အခါကျတော့လောကအလယ်ဖျားပွင့်ပါတယ်ဗျာဒါပေမဲ့သူ့ဝင်းထဲမှာဖျားပွင့်ရလားမပွင့်သူ့ဝင်းထဲမှာဖျားမပွင့်တော့ဖျားစိတ်ကိုယ်တော်မြတ်ကြီးဂေါတမီကိုသွားသွားပြီးတော့မှဆွန်နေပါရိကံတဲ့အခါမှာတုပ္ပဗုဒ္ဓရှင်မင်းကပါလို့တယ်ကြည်လန်အရက်သမားတွေခေါ်အရက်ဒီတိုက်ပြည့်တဲ့အခါကျတော့လေနောက်ကနေလိုက်ဆဲခိုင်းတယ်ခဲရည်နဲ့လိုက်ဖြစ်တယ်ဗျာရှင်းစမ်းဖယားလောကလည်းပွင့်ပင်မယ်လည်းပဲသာဏံတော်ဘုရားအပြင်မှာပွင့်ပင်မယ်တုပ္ပဗုဒ္ဓရဲ့ဝိတ္တမှာညံဖယားပွင့်ရလားမပွင့်တော့သာဏံတော်ဘုရားကိုသူပါလို့လဲရံလို့တယ်ပါလို့လဲပြည့်ကြည့်လိုက်ပါလားမာဂန္ဒီဟင်မာဂန္ဒီအမျိုးသမီးကြီးလေသူ့ကိုအာသူပါအပုပ်ကောင်လို့ပြောရမလားဆိုပြီးတော့မှသူ့ဘရေဥဒေနနဲ့အိမ်ကောင်ကျလို့မိဘရေကောင်ကြီးဖြစ်တဲ့အခါကျတော့ကြည့်လိုက်စမ်းတို့ဘရားကိုအန်တရယ်ပေးလိုက်တာများလीကြည့်စမ်းဘရားရှင်ကိုတော်များဆုံငန်းကြွားပြီးဆိုရင်လीနောက်ကနေလိုက်ဆဲခိုင်းတာပဲခဲရင်းနဲ့လိုက်ပစ်ခိုင်းတာဗျာမာဂန္ဒီသူ့ဝင်းထဲမှာဘာဘရားမပွင့်လို့ဘရားကိုဘာလုပ်တာလဲရံလုပ်တာဘာလုပ်တာလဲကြည့်လိုက်ပါဒန္တပါဠိဆိုတဲ့ပုံနာဘာရဒွာရဘာရဒွာရအကောတကဘာရဒွာရဆိုတဲ့ပုံနာတို့ကြည့်စမ်းဟုတ်မာဂန္ဒီဆိုတဲ့ပုံနာကဒန္တပါဠိဆိုတာငယ်ချင်းအဲ့ဒါဟိုဘုရားရှင်ကိုတော်မြတ်ကြီးကလေမာဂန္ဒီပုံနာကိုတရားဟောရင်းနဲ့မာဂန္ဒီရဲ့တဲအရှိကဒီမြက်ခင်းစိတ်စိတ်လေးမှာဘုရားကအမြဲတမ်းကြွကြွလို့မှတရားဟောတယ်အဲ့ဒီမှာဒါနပါဠိကလည်းပဲမာဂန္ဒီရဲ့ငွေကြေးဆိုတော့လာတာလာတဲ့အခါကျတော့ဟာတကယ်ကြီးမိဒီအပင်အောက်ကဘာမျက်ခင်းစိမ့်စိမ့်ကလေးကတဲစာရပါလားတဲနေကြည့်တော့ကောင်းပါလားဟာအဲ့ဒါဘယ်သူနေတဲ့နေရာလဲအမလေးလေးလေးမောင်းမောင်းအဲ့အညာမသွားတဲ့လာလာကြည့်ကြလားဟာဘာတို့ကမင်းကလည်းကြီးကြီးကျယ်ကျယ်နဲ့မောင်းရဲ့ကြီးကျယ်တာမဟုတ်ပါဘူးမောင်းလာလာကြည့်မလားဟာတို့ကမင်းကလည်းဘာမလဲစောသီးဘာမလဲလဲဟာမလဲစောသီးငါပြောမယ်အဲ့ဒါကလောကမှာအမြတ်ဆုံးမဟာလူသားဘုရားရှင်တော်မြတ်ဘုရားညနေညနေဒီလာလို့ငါနဲ့အလဘတ်ဆလာဘတ်စကားပြောတရားဟောတဲ့နေရာဘယ်သူကဟာလောကမှာမဟာလူသားဘုရားရှင်တော်မြတ်ဘုရားလေကွာဟုတ်ယန္တိဂေါတမကိုပြောတာမယန္တိဂေါတမလည်းမပြောပါနဲ့ကွာမသုံးပါနဲ့ကွာအဲ့လိုတော့မဟာလူသားဘုရားရှင်တော်မြတ်ဘုရားပါကွာတစ္ဆာလေးချက်သဘောနဲ့ကွာအမှန်တန်တည်းတော့မှလောကလည်းမှာဇိနမန်ငါးပါးဘုရားအောင်ဘုရားလို့ကျွေးကြုံတော့ပြွင့်တော်မူလာတဲ့မြတ်စွာဘုရားချက်တိကြုံလာပါမင်းကြည်စမ်းကြည်စမ်းဖယားဆိုတဲ့အတန်ကိုကြားရတဲ့မာဒန္တပါဏိကဗါတယ်လို့ချက်တိတုံးတာပါတဲ့ဂဏိမနဲ့တော့ငါတဲ့လက်ပိတ်တာပဲကြည်စမ်းဖယားဆိုတဲ့အတန်ကိုကြားလိုက်တာနဲ့ကြည်စမ်းဘာသာကြားတွေကလက်ပိတ်တယ်သမီးတို့မှတ်ထားတားတို့မှတ်ထားမှတ်ထားနှလုံးသားကိုအလိုလိုက်တိတ်မဲ့တဲ့သားသမီးတွေလောကမှာမရှိလားရှိသလားရှိတယ်နော်ဟဲ့နှလုံးသားကိုအလိုလိုက်ဘာသာကြားရတဲ့အိမ်တော်သူရှင်တဲ့ကားရီသမီးတွေအခုကတည်းကသတိထားတဲ့ဟိုမှာဘာသာကြားကပြောနေပြီဖယားဆိုတဲ့အတန်ကိုကြားရင်ပါတဲ့တော့ကဲချက်တည်သုံးတယ်မမပြောစမ်းနဲ့ကွာအလကကြီးပွားရေးကိုဖြတ်စည်းတဲ့ဘောဓမကြီးစမ်းဖယားကိုရရဆက်ဆက်ပြောရတာသူ့ဝင်းထဲမှာဘာဖယားမပွင့်လို့လဲလောကနဲ့တဏ္ဍာဖယားဘယ်လိုပဲပွင့်ပွင့်ညံဖယားဝင်းထဲမပွင့်ဖယားကိုအန်တရယ်အလုံးလုံးမလုံလားလုံမလားအကောတကဘာရတာကကြည်စမ်းကြီးပွားရေးကိုဖြတ်သိတဲ့ယန္တိဂေါတမဆိုတော့လေဖယားကိုမချိနှက်လို့ညာဥယျ9နိုင်ကြက်ကထိုင်ဆဲလာဆဲနီဆဲနီဘုံဘောင်းစုံနဲ့ဆဲလိုက်တာမနဲ့အာယုံတက်တဲ့အချိန်ဆဲလာတယ်ကဲ
ညကိုးနိုင်ကလေးကထိုင်ဆဲတာနော်ဘုရားကလည်းမငုတ်တုတ်ပဲဘုရားရှင်ကမျက်နှာသိသိရှိတော့မှလက်ညှိုးကောက်ကောက်ထိုးပြီးတော့မှထိုင်ဆဲလိုက်တာကိုးနိုင်ကလေးကထိုင်ဆဲတာမနဲ့9နိုင်ကြည့်အာယုတက်တယ်ဆဲတာဘုရားကလည်းသူ့ဘာမှမပြောပြုံပြုံကလေးနဲ့မေတ္တာတတ်နဲ့ခွင့်တော်မူတဲ့ဒါနဲ့မနဲ့မိုးလေးနဲ့အခါကျတော့ရှင်ကြီးကလည်းမှရှင်ကြီးကလည်းတော်တော်နေနိုင်တာပဲညာဦးကလေးကရှင်ကြီးဂေါတမကိုတစ်ချက်လုံးဆဲနေတာလေရှင်ကြီးဂေါတမဘာတခွန်းမှလည်းပြန်မပြောဘူးတော်တော်နေနိုင်တာပဲရှင်ကြီးဂေါတမကတဲ့ဒီမဲ့အကောတကဘာရဒါသာတဲ့ငါမင်းပြောမယ်မင်းအိမ်ကိုဧည့်တဲ့တယောက်လာတယ်ဆိုကြပါစို့ကမင်းတို့မျိုးတူတွေတို့အဲ့တယ်လာတယ်ဆိုရင်ကမင်းကဧည့်တယ်ပြန်တယ်လက်ဆောင်ပြစ်စီမပေးဘူးလားပေးမလားတဲ့ဟာပေးတာပေါ့ရဟန်းကြီးဂေါတမရေအေးပေါ့ကွာအဲ့လိုဟိုမင်းလက်ဆောင်ပြလိုက်တဲ့အခါကျတော့ဟိုမင်းအိမ်လာတဲ့ဧည့်တယ်ကယူစရာအိတ်ကလည်းမပါဘူး။တွားရမယ့်ခီးကလည်းအဝေးကြီးဆိုတော့မင်းသေးတဲ့လက်ဆောင်ကိုကျေစုတင်တော့တင်ပါလေကွာ။ငါမယူနိုင်လို့မင်းလက်ဆောင်ကိုငါမယူရခြင်းနဲ့ကွာဆိုထားခဲ့လို့ရှိရင်အဲ့ဒီပစ္စည်းတွေကဘသူပစ္စည်းဖြစ်တော့။ဟာကိုယ်ပစ္စည်းဖြစ်တာပေါ့ရှင်ကြီးကောဓမရဲ့ဒီတိုင်းနဲ့မင်းညကိုးနိုင်ကလေးကလည်းအာယုံတက်ပြီးပေးတဲ့တညာလုံးပေးတဲ့လက်ဆောင်ကငါမယူဘူး။ငါမယူဘူးအဲ့လက်ဆောင်လေးငါယူမတော်ဘူးဆိုတော့မှအဲ့ဒီမှာခါတဲ့ရှင်တော်မြတ်ဗုဒ္ဓကလေအရှင်တော်မြတ်ဗုဒ္ဓရဲ့အစအမဲကိုကြားလိုက်တယ်အဲ့ဒီမှာအကောတကဘာရတကအဲ့ဒီမှာတခါတဲ့ဥကျိုးသွားပြီးတော့မှဖရာရှင်ကိုတော်မြတ်ကြီးတရားကိုရှင်မြတ်တပည့်တော်ကိုတရားရင်အမြဲစေတိုက်ကျွတ်တော်မူပါဟုတ်ဖရာအဲ့ဒီမှာမြတ်စွာဘုရားကလောကဒဏ်ကိုသိခံနိုင်တဲ့ခန္ဓာဉာဏ်ရောက်ဝိပဿနာတရားကိုဟောလိုက်တာအကောတကဘာရတကခန္ဓာပေါ်ဉာဏ်ရောက်သစ္စာတိုက်လို့ဗုဒ္ဓဘာသာအသိကြီးဖြစ်တယ်ဗျာဟုတ်ကြရဲ့လားအဲ့တော့သူ့ဝင်းထဲမှာဖယားမပွင့်ခင်ညာဖယားမပွင့်ခင်တော့ဖယားကိုပါလို့တယ်ရံလို့တယ်အခုသူ့ဘုရားဘာသာတွေလဲခုခေတ်ကမှရှိပြီဖယားဝင်းထဲမှာမပွင့်တော့ဖယားကိုရံလို့ကြတယ်ဘယ်လိုရံလို့ဟာအိမ်မှာဘယ်သူဖြစ်နေမကောင်းဘူးဘဝဖြစ်နေမကောင်းဘူးကုပါလားဘိန်းတော်စိတ်အင်္ဂလိပ်စီကုပေါ့မရောက်ကြလားမဟုတ်ဘူးအခုတော့မဟုတ်ဘူးအတွေးခေါ်ရင်ခြောက်ပြီးတော့မှအန်တိတ်အတွေးခေါ်နေတယ်ဟမ်ဘာတွေလုပ်ကြလဲဆိုတဲ့အခါကျတော့ခေါ်လာပြီဓက်ကရောနတ်ကရောကြက်ကရောတွေအိမ်မခေါ်လာပြီဟမ်ဘေးရင်ဆရာတွေခေါ်လာပြီအိမ်မဘိုးတော်ရရောက်ဘွားတော်ရရောက်နဲ့အိမ်မတက်လာတက်လာပြီဆိုတဲ့အခါကျတော့ဟိုကလူမမာကိုနောက်မှကြည့်တာအဲ့ဒါလူမမာကိုတခါတည်းမေးလိုက်တာလူမမာကဗာနေတာတော့တနေ့လာတာပါဆရာရဲ့ဟောဟောဟောဟေးဒါနဲ့တရားသိရောက်ဆရာတွေရောက်တဲ့အခါကျတော့ဖရားလေးကိုတခါလေးကြည့်ပြချက်ကြည့်ကြည့်တဲ့အခါကျတော့မှရွှေတွေကပိမ့်ညောင်ချတာတော့ဘာသာနဲ့ထူတာမှမသိဘူးမသိတဲ့အခါကျဖရားလေးကိုကိုင်ချွတ်တဲ့လက်ပဲလေးနဲ့ချစ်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 ပုတ်ချစ်တီးတာဖရားကိုထူတဲ့အကားကဘာသာတော့တီးတာတီးတာဆိုတော့ကဟာတောက်ချလူမမာကတနင်္လာသာတနင်္လာသာဟုတ်လားဒီဘက်ကဖယားကတိတာအဲ့တော့တခါလေကြည့်ပြီးတော့မှတိတာဖြစ်ကြပြီဖြစ်ရမယ်ဖြစ်ကိုဖြစ်ရမယ်ဝိမာန်လည်းလို့ဒီမှာမလို့ပြရဲဘလို့ဖြစ်တာပြရဲကဲကောင်းပြရဲမကဲနိုင်တော့ဘူးလားဘာမှလူနားမတယ်ဘူးညနေလုံးချင်ရတယ်ညဆက်တော့နေကြတာလေလို့ဘလို့ဖြစ်တာလို့ဆရာဟဲ့ဘလို့ဒီရမှလို့ညဘုရားနေကြတာလीဘလူလုံးဆရာရဲ့ဟဲ့နင်တို့မကြဘူးလားဓမ္မတော့ကအေဝရန်သာအိမ်တော့ပဲအသက်မရှိရဘူးလူငါမနားလည်ဘူးလား၆တော့မလီ၆တော့မဲနင်တို့နားလည်ဘူးလားဆရာရဲ့ဘလူဩခက်ပါလိဓမ္မတော့ကအေဝရန်သာအိမ်တော့ပဲအသက်မရှိရနင်ဟာဒီအိမ်ဦးနှက်ဖြစ်တဲ့ဟာဒီနင်အခုကျမ်းမကြီးမကောင်းနဲ့နင်အိမ်ကလူကြီးကတနစ်လာတာလीဟင်ဒီနုကိုးပဲထားတဲ့ဖခင်ကသီးသားနဲ့ထူတာကဟဲ့ဓမ္မတော့ကဆိုတာကတနင်္လာတော့ဆိုတာကတောက်ကြဟဲ့တနင်္လာနဲ့တောက်ကြကကဘာရန်ဟဲ့ဟင်ဓမ္မတော့ကအင်းဝရကအိမ်အောင်ပဲအသက်မရှိရအဲ့ဒါနဲ့အိမ်ဦးနဲ့ကြီးအခုလို့ဖြစ်နေတာဟာဒီဖယားကခိုက်နေတာဟာခြားပြီဘသူကခိုက်တာတဲ့တော့ဖယားကခိုက်နေတာတဲ့ဆရာရဲ့အဲ့ဒါဆိုဘယ်လိုလုပ်ရဟဲ့နင်ဘယ်လိုလဲနင်မရွေးလीနေကုန်နေ့တိုင်းရှာကျွေးနေတဲ့အိမ်ဦးနဲ့ကြည့်တဲ့နိခင်မို့ကိုစွန့်မလားအိမ်မော်ကဖယားကိုစွန့်မလား
နတ်ကနာဘောအကြည့်လိုက်ရတယ်လို့ပဲနတ်ကနာဘောမှာပတ်မာရီမတူလားကြည့်သလားဟဲ့နတ်ကနာဘောပတ်မာရီကြည့်တာထွက်လာတဲ့တော့အပြောင်းလေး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 ပြောင်းပြောင်းလေးဟုတ်တယ်ပတ်မာရီတောင်ကထွက်လာလေးပြောင်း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 ပြောင်းလေးလာပြီမေးပြီမှန်မှန်လေးမှန်မှန်ပြောဘယ်သူကိုဆွတ်ဟောပါတယ်ဖျားတယ်ဆွတ်လာပါအောင်မလေးမလေးဟုတ်ဖားကတ်မှာပြောတာမဟုတ်ဖားကတ်မှာပြောတာမဟုတ်ဂျီယန်ကုံမှာဂျန်ကုံမှာဟမ်ဒါကြောင့်မလမှုတို့ရွှေတကုံတို့ဟမ်လိုက်ကြည့်လိုက်ဖျားဝိုင်းနေမှာလीညောင်မင်းတို့ညောင်မင်းချမ်းမှာဖျားငုတ်ကုံလေးတွေပြည့်လို့ဟမ်ဖျားနဲ့ဂျန်ဖြစ်ပြီးတော့မှာပြစ်ထားတာလीဟုတ်ကောရဲ့လားအိမ်မော်ကဖယားကိုတခါတည်းသွားပြီးတော့မှဓာတ်ရုပ်နှာရုပ်ချက်ရုပ်အစုတ်ပြက်တွေကြားထဲမှာသွားပြစ်ပလိုက်တယ်တို့ဖယားကိုအဲ့ဒါသူ့ဝင်ထဲမှာဘာဖယားမကွင့်လို့ညာဖယားမကွင့်လို့ဒါကြောင့်ညာဖယားမကွင့်ဖယားကိုအချိန်တွေအန္တရာယ်ပေးနိုင်တယ်ဗျသဘောကျရဲ့လားအဲ့တော့ဓာတ်စင်နတ်စင်တွေနဲ့ဟာတခါတည်းလုံပြီးစင်ကံဖယားမြင်ကံဖယားတန်ပေါ့ကြောင့်ဖယားဓာရီနဲ့လျှောက်တော့ပြီးတဲ့အခါကျတော့ဓာရီကိုယ်ွယ်လို့ရှိရင်လက်လာပါတုံးမယ်လို့ပြောကိုကားတော့တခါတည်းဟာစီပွားရေးရှာရင်စီပွားရေးမဖြစ်တော့ဒီဘုရားနဲ့ငါနဲ့အကျိုးမပေးဘူးလောက်ပြန်ပြီဒီဘုရားနဲ့ငါနဲ့ပါတဲ့တော့အကျိုးမပေးဘူးဆိုတော့ဘုရားသွားပြောစဉ်းစားတော့အောက်တန်းကျတဲ့ဗုဒ္ဓဘာသာရဲ့အတွေးခေါ်တယ်မှာညာဘုရားမပွင့်တဲ့ညဘုရားကိုအချိန်ကြီးအန္တရာယ်မပေးဘူးလားပေးမလားဟဲ့စဉ်းစားတတော်ထေရှားဖယားကိုတော့မှအန္တရာယ်ပေးတဲ့ဆိုရင်ဥဒ္ဒတကစိတ်ဒီနိမိတရုပ်ွားတော့ကိုလည်းပဲမလီအန္တရာယ်မပေးဘူးလားပေးမလားဟင်ဒါကြောင့်မလို့ဟင်ညောင်မကျုံညောင်မင်းချတို့ဖယားတွေစိတ်တန်ပို့လို့ပောက်ပြီးတော့မှရောက်သွားရတာအဲ့ဒီအောက်တန်းစားဗုဒ္ဓဘာသာလည်းထောက်ရပါလေသောကြရင်လားတို့ရဲ့နှလုံးသားထဲမှာဘာဖယားမပွင့်လို့လဲဟဲ့ဒီကနေ့တို့ဖာကန်းကတရားဓမ္မတွေနှလုံးသားထဲမှာဘာဖယားပွင့်ပြီလဲမိညာဖယားပွင့်ပါပြီဗျာမှားမှာဆိုလို့ကူးပြေသေးတာဘာဖယားပွင့်လာလဲဟဲ့ဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးရဲ့ညာဖယားပွင့်ဖို့အတွက်ဘုရားကကံဗနမျိုးဟောလိုက်တာလေလေမျိုးဘယ်သူနဲ့ဘယ်သူကိုအကြောင်းပြုဟောတာလဲပုံနာနဲ့သိနေရဘယ်နဲ့ဘယ်သူအကြောင်းပြုဟောတာလဲမနေ့ကဘုန်းကြီးဟောလိုက်ပြီအဖြူကံဖြူတော်အကျိုးကိုပေးတယ်အဖြူကံဆိုတာတခြားလားကုသိုလ်ကံလားဟဲ့အတိတ်ကရောပဲကုသိုလ်လုပ်ကံတစ္ဆာသိလုပ်ကံလားမသိပဲလုပ်ကံလားအေးမသိတာကအဝိဇ္ဇာသိလုပ်ခဲ့တာကသင်္ခါရအဝိဇ္ဇာသစ္စယာသင်္ခါရသစ္စယာဝိညာဏဝိညာဉ်အစခန္ဓာဘယ်နှပါးတော့ဟဲ့ဘာတစ္ဆာလဲဟဲ့ချမ်းသာကြိုးလားဆင်းရဲကြိုးလားဒါပြန်သစ္စာမသိတဲ့ကုသိုလ်ဟာအာကိုတဲ့အာမကိုတဲ့အဖြူကံဖြူသောအကျိုးပေးရင်ဘာသစ္စာလဲဒုက္ခသုကတိဘေတိအိုနာတိမို့ဘာသစ္စာဒုက္ခတဲ့အမေကံဆိုတာကုသိုလ်လားအကုသိုလ်လားဟိအာကုသိုလ်ကံလို့လို့ရှိရင်အာကုသိုလ်ပဲအကျိုးမအာကုသိုလ်ဆိုတာအဖြူကံလားအမေကံလားအမေကံလို့ရင်ဘာအကျိုးပေးမလဲမဲတော်အကျိုးကိုပေးမယ်ဘာအကျိုးပေးမလဲမဲတော့အကျိုးပေးတယ်ဆိုတာတခြားလားအပယ်လေးပုံလားဟဲ့အပယ်လေးပုံခန္ဓာရတော့လဲဘာသစ္စာလဲဟိဒုက္ခတဲ့ဒါပြန်သားရေသမီးရေစီဝါရေနဲ့အချိန်ကုန်နေတာသားရေသမီးရေစီဝါရေဆိုတာကုသိုလ်လားအကုသိုလ်လားကဲလိုချင်တာကလောဘဒီကြားထဲမှာစီဝါရေရှာတဲ့အစမပြေလို့စဉ်းညစ်လိုက်တာကဒေါသဒီကြားထဲမှာလောဘဒေါသပေါ်မှမတိလိုက်တာကမောဟကုသိုလ်လားအကုသိုလ်လားအဖြူကံလားအမဲကံလားဟဲ့ဒါနဲ့သားရေသမီးရေစီဝါရေနဲ့အချိန်ကုန်နေတာဘယ်ကံအားကိုးနေတာလဲအမဲကံဘယ်ကံအားကိုးနေတာလဲအမဲကံအားကိုးရင်အမဲကံအကျိုးပေးရင်ဖြူသောအကျိုးလားမဲသောအကျိုးလားမဲသောအကျိုးဆိုတာတခြားလားအပယ်လေးမို့လားအပယ်လေးမို့ရောက်တော့လဲခန္ဓာဘယ်နှပါးတော့ဘာသစ္စာတော့ဒါနဲ့အဖြူကံအကျိုးပေးတော့လဲဘာသစ္စာအမဲကံအကျိုးပေးတော့လဲဘာသစ္စာဒါကြောင့်ယောဂီတို့ရေသားရေသမီးရေစီဝါရေတွေနဲ့လည်းအချိန်မကုန်ပါသေးနဲ့ဟုတ်လားတာမန်ဖျားတဲ့ကြောင်းသောဒါနသီလသမထလောက်နဲ့လည်းအချိန်မကုန်ပါသေးနဲ့ရှင်းနော်ဒ
ဒါနသီလသမထကိုမလုံးနဲ့လို့ပြောတာလားအချိန်မကုန်သေးချင်တာလားမတင်းသေးသေးချင်တာဟုတ်လားဖယားလည်းတည်ပါကြောင်းလည်းတော့ပါသားလည်းရှိနေပါသမီးလည်းနားတော့ပါကုသိုလ်ကောင်းမှုကိုမျိုးစုံလုပ်ပါလုပ်နော်ဒါပေမဲ့တင်းသေးရောက်ရပြီတော့မနေနဲ့ခန္ဓာပါဘာရအောင်လုပ်ရမလဲကဲကောင်းပြီနံပါတ်3ကဘာလဲအဖြူအမဲရောတဲ့ကံပြောရင်ဘာလဲတော့ဒါဖြင့်အဖြူဆိုတာကကုသိုလ်အမဲဆိုတာကအာကုသိုလ်ဒါဖြင့်ကုသိုလ်ထဲမှာဘာရောတာလဲအာကုသိုလ်ရောကုသိုလ်ထဲဘာရောတာလဲဒါဖြင့်တားရှိမှုသမီးနာကရွှေချောင်းစိတော့ဆွေးပြီးရွှေပြားကြီးတည်တယ်ဆိုတာအာကုသိုလ်လားကုသိုလ်လားရေမှန်ပါတယ်ကုသိုလ်ကုသိုလ်နော်အဲ့ဒါမှတစ္ဆာမသိတာကအဝိဇ္ဇာအဝိဇ္ဇာတရားကိုကောက်တော့မောဟမှန်ပါအဝိဇ္ဇာတရားကိုကောက်တော့မောဟမောဟကကုသိုလ်လားအာကုသိုလ်လားဟောပုံဒီကွာလိုချင်တာကတဏ္ဏမှဟောပုံဒီကွာလိုချင်တာကဟုတ်တယ်ဘုရားရှင်ကကုသိုလ်နဲ့ပတ်တော့ပတ်တော့စွတောင်းတာမလိုချင်တာလိုချင်လို့လားငားပြားအယုံကမ္မကုတ်လိုချင်တာတခြားလားတဏ္ဏလားရေတဏ္ဏဟာကုသိုလ်လားအကုသိုလ်လားဒါဖြင့်ကုသိုလ်ထဲမှာဘာရောတာလဲရရပြောကုသိုလ်ထဲဘာရောတာလဲဒါဖြင့်ကုသိုလ်ကအဖြူကံအကုသိုလ်ကအမဲကံကုသိုလ်ကအကုသိုလ်ကဟဲ့ဒါဖြင့်ဒီကုသိုလ်တည်းအဖြူထဲမှာဗာရောတာလဲဒါဖြင့်သစ္စာတည်းတဲ့ကုသိုလ်ဟာဗာကံလဲမေ့ရင်အဖြူအမဲရောတဲ့ကံပြောပြန်ပြောဗာမသိတဲ့ကုသိုလ်လဲသစ္စာမသိတဲ့ကုသိုလ်တည်းဗာကံလဲအဖြူအမဲရောတဲ့ကံတချို့လုံနေကြတာမရှိလားရှိသလားဟေးအားရှိတာပေါ့ဗျာတချို့များကြည့်လိုက်ပါလားကုသိုလ်ကောင်းမှုလုပ်မယ်ตาလေးရှင်ပြုမယ်တဲ့ตาလေးရှင်ပြုမယ်ဆိုတော့ဟိုရှင်ပြုမှာကตาကိုရှင်ပြုမှာပဲเนาะအဲ့တော့အလူလုတ်တာตาကိုရှင်ပြုအလူလုတ်တာပဲဗျာအဲ့တော့ตาရှင်ပြုအလူလုတ်တဲ့အခါကျတော့ဟိုตาအတွက်ပရိက္ခရာဘယ်စီနေမှမသိဘူးအလူအမအတွက်ဈိတ်တမင်ဝင်ရတယ်ဟုတ်ကောရဲ့လားအဲ့တော့ဈိတ်တမင်ဝင်ရတဲ့အခါကျတော့လည်းကြည့်လေဈိတ်တမင်ဝင်ရတဲ့အခါကျတော့ပြန်ကြည့်လိုက်ကြဟင်ဟုတ်ချီသူပိုးပါတဲ့ဈေးတမင်ကပိုးနေရတာဟုတ်ကြချီသူပိုးပါတဲ့ပိုးကရောင်ရောင်လေးတဲ့ကောင်မှချီခတ်ထူထူလေးနဲ့ချီသူပိုးပါဆိုတဲ့ဈေးတမင်ကလေတသိန်းခွဲရှိတယ်ချီသူပိုးပါကဘယ်လောက်ရှိတော့တသိန်းခွဲအဲ့ဒီမှာရောပြီလို့ချီနဲ့ပိုးနဲ့ level ဆိုရင်တသိန်းခွဲရှိတယ်ချီနဲ့ပိုးနဲ့ level ဆိုဘယ်လောက်တော့နှစ်သိန်းခွဲပိုးထူချီပါဆိုရင်သုံးသိန်းခွဲပိုးထူချီပါဆိုရင်အရှင်မရတိလိုက်လားဗျာတိတာပေါ့ဗျာဟောချင်လို့ကိုဝေးထားတာဟင်ဟောကိုရင်အတွက်ပရိက္ခရာဘယ်စီနေမှမသိအလူအမအတွက်ခြေတမေကအယုံဝယ်ပြီဟုတ်ရဲ့လားအဲ့ဒါခြေတမေတွေအဝယ်အယုံဝယ်ပြီးတဲ့အခါကျဟိုအပေါ်ကပိုးအိမ်ကြီးလေးတွေဝယ်ပြီးတဲ့အခါကျတော့တခါတည်းပေါ်ဟာပါးကြီးတွေဝယ်အားအလူတကားလည်းချိန်မစိုးတို့တိုက်ပုံအင်းကြီးတို့အားကမောင်ချက်ပြေခေါင်းပေါင်းတို့အဲ့ဒါတွေအကုန်လုံးွယ်ရှင်းအတွက်ပရိက္ခရာဘယ်စီနေမှမသိဘူးသူတို့အတွက်တော်တော်ကုန်လာပြီဒါသိတဲ့အခါကျတော့ဘာလို့မလဲဆိုတဲ့အခါကျတော့အိုးတဲ့ဟိုအချောက်ကူတဲ့ဟိုမျက်နှာပေါက်တယ်ကူတဲ့အလူနေကြတော့လဲတဲ့အလူလက်မှာဆိုတော့အများကြီးဆိုတော့တဲ့အဲ့တော့တန်းစီနေရတာလည်းမဖြစ်ဘူးတဲ့အချောက်ကိုကျိုတင်ပြီးတော့မှပေါင်းတင်ကတော့ကျိုတင်ဆရံပေးရတာက5000ဆရံပေးရတာဘယ်လောက်တော့5000သရုံးထုံတိုင်းမို့အတွေ့တဲ့ဆရံရရတာက5000အလူနေမှာပန်ဖို့တဲ့ရံကုန်ကိုတိခွပါကိုရေခဲရိုက်တိခွပန်ကလေးမှားရတာကနှစ်ခက်တစ်ခက်ကို5တစ်ခက်ကို2000ပဲတစ်ခက်မှာပန်းအပွင့်တစ်ခက်ကိုအပွင့်ကလေးကတစ်ခွက်လေးက5ပွင့်မှာပါတယ်တပွင့်ကို5000တပွင့်ကို5000လေရင်နဲ့တရားလာစီစံတစ်ခက်တည်းပန်းဂျူတစ်ချောင်းနဲ့ပြင်မှာဆိုလို့တဲ့နှစ်ခက်ဂျူတစ်ချောင်းနဲ့ကိုင်းဟိုရှင်းအတွက်ပရိက္ခရာမာပြီးပြီလားရက်တတာတော်မှလေရက်တတာတော်မှမှတ်တာဖုန်ကြီးပေးတဲ့ရက်တတာမဟုတ်စိုက်အားတဲ့ရက်ကိုတတ်တာစိုက်အားတဲ့ရက်ကိုတတ်တာဒီမှာပြောတာမဟုတ်အောက်ကြီးမှာအောက်ကြီးမှာဟင်စိုက်အားတဲ့ရက်ကိုရက်တရက်တပြီးတဲ့အခါကျတော့ကားတဲ့ကိုရင်ပရိက္ခရာပဲစဉ်းနေမှမသိဘူးဒါနဲ့ကတော့သူတို့အတွက်အစုံလေးရက်တွေကလည်းတတ်ပြီး
အမလေးသက်ပေါင်ကြီးရောပါဝါဆိုတော့အဲ့ဒီဆိုင်ကလည်းယူလာဖို့တွေ့တယ်တရားကိုကနှစ်သိန်းဝယ်ပေးရတယ်တဲ့ထားခဲ့ပြီဟမ်ကိုရင့်တော့ပဲစဉ်းစားမသိနော်ဓမ္မကတိကမရွေးရသေးဘူးအဲ့ဒါမန္တန်ငါးကားကတရားတွေကို၃သိန်းပေးရမယ်တဲ့မိုးဒေဝတာပါလို့ရှိရင်၅သိန်းတရားရှိတယ်နော်ဒါအပြည့်မပါသေးဘူးအဲ့ဒါတွေနဲ့ရေပြီးအစုံလားလို့ဟောမေးလိုက်ပြီလားမီးတုံမတ်တုံဆိုလို့ရှိရင်၁၂သိန်းပေးရမယ်တဲ့မတ်ခတ်ကျစ်စံဒီလိုထိတာဆိုစက်ပေါင်ရှင်းနဲ့ဘာလို့ဆိုနည်းတာမဟုတ်ဘူးအဲ့ဒါနဲ့တခါလဲအကုန်လုံးဆရာနေရရိုက်ပြတဲ့ခါလဲကဲမန်းလေးရောက်တော့ပေးခရာဝယ်ရအောင်ကိုရင်းကပေးခရာဝယ်မယ်ဝယ်မယ်ဆိုတဲ့အခါကျတော့အိုးတဲ့ကလေးကတဲ့ခုနှစ်ရက်ထဲဝတ်တာတဲ့လာပြီလာပြီလာပုံကလာပုံကคนเนี่ยแท้วิตาเด้พี่รอเลยเด้ดูวิตแล้วแต่อาการจ้ะแล้วโกแล้วอยู่ว่าดาหมูเด้จ้องทาได้อ่ะดาเว้ยเด้ผิดได้บ่กูเด้แกบาเนี่ยแล้วคนเนี่ยแท้วิตาเว้ยสอปုံตอตะละนี้เว้ลาไล่แต่เต็งกันฉิไล่ดอกเยซิဖြင့်ป้าไล่ตามาเนปูได้ဖြတ်หมู่เยฮู้ตะไส้กูก็คองๆตะไส้หึအဲ့ဒီသင်္ကန်းများဝတ်လိုက်လို့မိုးများဝေါ်ကလေးရွာချက်နတ်တယုံကထွက်လာကြလားအောင်မရဘူးဟမ်စေတွေကအကုန်ကျော်လို့ဝဲလာတဲ့သပိတ်မြေသပိတ်စွန့်တကဆက်ကွယ်ရောဝဲလာတဲ့ဓာခေါ်တာဘယ်နေရာသွားရေးမှလို့ဒီခေါ်တိုင်းနဲ့ဟမ်နေကထိုင်နဲ့လက်တော်ဝါလောက်ရှိတဲ့စာရွက်ကလေးကိုဆဲထုတ်လာဘယ်နှခင်းထိုင်ပါလဲကိုသားအတွက်လွတ်လိုက်တာကျတော့အတူကြီးတယ်ဟမ်စဉ်းစားဒီမှာမဟုတ်တော့အောက်ပြီမှာအောက်ပြီမှာဟမ်ဒီစိုင်းတွေဝိုင်းတွေကနားတွေနဲ့မလုတ်ကောင်းမှလာလို့သူပြည့်ရလားဟဲ့မသိတာကဝိဇ္ဇာကျွားချင်တာကတဏှာကုသလားအကုသလားသားစီလူသမီးနာကားလာကကုသိုလ်စိုင်းဝိုင်းငားလိုက်တာကအာကုသိုလ်စဉ်းစားကုသိုလ်တွေပါရောတာလဲအာကုသိုလ်တွေဒါနဲ့စိုင်းကြီးကနာကြီးပါတဲ့အခါကျတော့ဘာလို့ရလဲဆိုတော့ဖိတ်တာဖိတ်တယ်ဖိတ်တာဖိတ်တဲ့အခါကျတော့အေးကြီးကလည်းကိုယ်ကလည်းတသက်မှတစ်ခါလုတာအေးဒီဖိတ်တာ900လောက်နဲ့မလုပါနဲ့အေးဘာဖြစ်လို့ဖိတ်ရဝိုင်းပြောတာ900ကနေ1000ဖြစ်ဟိုလူလည်းမကောင်းသေးပါဘူးဖိတ်လိုက်ပါဦးဒီလူလည်းမကောင်းသေးပါဘူးဖိတ်လိုက်ပါဦးကိုလူကမကောင်းသေးပါဘူးလေဖိတ်အောင်ပါပေါ့ဟင်ကောင်းတတ်လို့ဖိတ်တာလားမကောင်းတတ်လို့ဖိတ်တာလားကဲခွန်ကြီးသိကြအောင်ဆိုခွန်ကြီးပြတဲ့အခါကျတော့ကိုဆရာကလည်းမကြံဘူးကြံလို့ပဲကောင်းမယ်လေဖိတ်အောင်ပါပေါ့ဟိုဘက်ဆရာကလည်းမကောင်းပါဘူးကွယ်ကုရွာကဆရာကလည်းဖိတ်အောင်ပါပေါ့ခွန်ကြီးသိညာတော့လည်းကောင်းတတ်လို့ဖိတ်တာလားမကောင်းတတ်လို့ဖိတ်တာလားညီလာတော့မယ်မကောင်းတက်လို့ဖိတ်ထားတယ်ဧည့်ရဲ့မကောင်းတက်လို့ကြွလာတယ်ဘုံကြီးရဲ့ဟွန်းဒီလူကောင်းတဲ့လူလားမကောင်းတဲ့လူလားဟဲ့လာအောင်မယ်ဖိတ်တာကတစ်ထောင်ဆိုတော့အယိုးအရင်နဲ့ဖြစ်လိုက်လို့ရှိရင်တော့အနည်းဆုံးအချိန်1500ဖိတ်တာ1500တစ်ထောင်ဆိုတော့1500သာတွေ့1500တဲ့အယိုးအရင်နှုတ်လုတ်ကူကြိုင်တာနဲ့ဆိုတော့ကဲလုံလုံလောက်လောက်ဖြစ်အောင်အချိန်200အချိန်နေရာဆိုတော့တွားပြီဝတ်တက်ရောဟွန်းကျက်တက်ရောတွားပြီကျွန်တော်အလို့ကျွန်မအလို့ကရှယ်တော့ကိုရှယ်အသားများတယ်နော်လာပြီကြိုပြီးတော့မှမမာဘူးလားမှားလားကိုအလို့အကြောင်းပြုတော့မှဟိုကဝတ်တွေချက်တွေလိန်ဝဲမရွယ်ဖြစ်တော့မယ်ဟွန်းမတေးတော့မယ်သူတို့မှလည်းသူတို့မိသားစုမရှိလားရှိသလားဟဲ့ကြည့်စမ်းကြည့်စမ်းကိုယ့်အလူကိုအကြောင်းပြတော့ဟိုမှာသိတော့မယ်ဗျာဟုတ်ကောရည်လားတကယ်ဆိုငါသိရဲ့၆ကလေးနဲ့ဗျာတန်တကူသားလေးကြည့်မရောလားရလားမရပါဘူးကိုမှရတယ်ရလို့နေပါနဲ့အမလေးမျက်နှာငယ်တယ်လို့ဟိုမှာအဲ့ဒါမျိုးကတော့အလူပိန်လေးလို့ပုံကတော့အတွေးတွေကလွဲကုန်ပြီကြာအဲ့ဒါပြီးတဲ့အခါကျတော့အိုးတကယ်လည်းလုံလိုက်တာလုံလိုက်တာဒီမှာပြောတာမဟုတ်တော့ဒီမှာပြောတာမဟုတ်တော့တချို့အောက်ပြီကအညာဒေတာကတော့အရက်ကအလူတွေသွားကြည့်ဟမ်ဟာတကားတဲ့တချို့များမလေးအဲ့ဒါမလောက်မှဆိုလို့တချို့ဘလောက်ပြီဆိုတော့မှတ်တော့နွေရာဒီအလူလောက်မှကိုလေမိုးတွင်းကလေးကဝက်မွေးထားတာလေကတ်
မိုးကလေးကဝက်ကိုမွေးတာပါဆိုလို့ရသည်သူလို့ရအောင်လို့မရမလောက်ရင်ခြိုင်ရအောင်လို့ကြက်ကြည့်ကဲမန်းတက်နောက်ပြီးမှဝက်ကိုခြိတာလားဗျာဘုန်းကြီးတို့ကိုယ်တိုင်တွေ့ခဲ့တယ်အဲ့ဒါတကားလည်းဒါရင်ကလည်းပဲဝက်တက်ရုံကြက်တက်ရုံပွားပြီးတော့ချွတ်တင်မှားတယ်ဆိုတာကုသလားအကုသလားဟဲ့ကထိန်ခဲ့မှလည်းရှိကြပါဒါရီကသိညာတာပဲဟုတ်ကောရလားပြန်စစ်စားအဲ့ဒါကျုံမှာဟောပွဲရောက်ပြီဆိုတဲ့လိမ့်ကြတော့လည်းတခါတည်းပဲဟိုးတခါတည်းပဲပြိတ္တ1500ဆိုင်ချက်ရမယ်ဆိုတဲ့အခါကျတော့ဟိုးတခါတည်းဦးစကြီးတွေကလည်းတခါတည်းပဲချက်ချင်းပြုတ်ရှိအောင်ဆိုတော့မှဦးစကြီးပိုးတွေပေးမှပေးရရလားဟဲ့ဦးစကြီးပိုးတွေလေဦးစကြီးတွေအတွက်ကိုမပေးရလားပေးရလားဘာတွေပေးရလဲအရဲ့ why ဟမ်ကာလသားတွေဝေယဝတ္တလုတ်ချင်အောင်ဆိုအရဲ့ပုံလိုက်မထောင်လားထောင်ရလားဟဲ့ကုသလားအကုသလားအလူလုတ်တာကကုသအရဲ့ပုံထောင်တာကအကုသကုသထဲမှာဘာရောအဖြူထဲမှာဘာရောအမဲရောရှင်းမရှင်းဗုဒ္ဓဘာသာရဲ့အလူပြန်ကြည့်ဟမ်မလုံလားအတရေဘုရားအလိုတော်မကြတာလေအကုန်လုံးကုသရေအကုသရောက်ပြီဟုတ်ကောရဲ့လားအဲကြတော့အဲ့ဒီနေ့ကြတော့တစ်ခါတည်းပဲချက်လိုက်ကြပြုတ်လိုက်ကြမန္တကြီးကလည်းဟီးလို့ပေါ့ဗျာဟုတ်လားမန္တကြီးကလည်းဟီးလို့တိုင်းတွေကလည်းတီးလို့ဟမ်အလိုမာတွေကလည်းအခန့်ညာကြီးဟာတစ်ခါတည်းချက်လိုက်ပြုတ်လိုက်ကြတာလားချွတ်တန်တလုံးလုံးနဲ့ဒီကြတာအလူကအလူမာပေးလိုက်တာကလည်းတခြားလားအရက်လားဟဲ့ကွာအရေးသာပေးတာအဖတ်မပါဘူးဗျဟမ်တကြီးမရှိတော့ရွာသူတဲ့အမင်းမရှိတော့ဟာဒါဖြင့်ကိုကပေးတာကအရေးဆိုတော့အဖတ်အမင်းဆိုတာမရှာဘူးလားရှာမလားဟဲ့ဘယ်ဟာရှာမှာဘယ်ကရှာမှာတော့ဦးတွေကဖျားမှုရှိတဲ့တန်ဃာတော်တွေသွတ်ကပ်ပြီလားဩအရက်သမားကအရင်ခွန်တော်ဆက်ရပြီဟမ်ဟာတခါတဲ့တညာလုံးအလူကလူမချပေးတဲ့အရက်ပုံးနဲ့အိုးရဲကဝတ်သားချက်သားနဲ့တွေ့တဲ့တာတောင်းလိုက်တားလိုက်ငါကြော်လိုက်ချက်လိုက်ရေးလေးဝါလာနဲ့အားတကားအလူကအလူမနဲ့တညာလုံးအခက်နောက်တစ်နေ့မနေ့ကျတော့လာလိုက်တဲ့ပရိသတ်ကြီးဆိုတော့စီစီကားကားနဲ့ဆိုတော့အမလေးတကားနဲ့မတ်တက်ကြီးကလည်းပြီးလို့စိုင်းကြီးကလည်းပြီးလို့ဟုတ်တယ်မလားအဲ့တော့တီးတဲ့အခါကျတော့အာတကားတဲ့လာလိုက်တဲ့ပရိသတ်ကြီးဆိုတာကလည်းအမလေးဖိတ်တာတောင်ပိတ်တာရင်လာလိုက်တာတဲ့အိမ်လုံးမိကိုတိတ်ဟင်ကျောဘိုးကတယောက်ခရုခင်ကတယောက်လက်ဆွဲကတယောက်ဒီကြားတဲ့ထမိန်ဘုံသားထဲမှာချွတ်ချွတ်အိတ်ကပါသေးတယ်အထင်မလွဲပါနဲ့ဖနာခဲ့ကိုပါအေးဖနက်တဲ့ဘူဗျအဲ့ဒါတကားတဲ့ဘူဂျူတိတ်ကပါလေအဲ့ဒါအကုန်လုံးလာလိုက်တဲ့ပရိသတ်ကြီးဆိုတာကလည်းတကားတဲ့ကြည့်ပြီးတော့မှပရိသတ်ကြီးကတခါတဲ့ဩဘာပေးတယ်ဟမ်မန္တကြီးကလည်းပြီးလို့စိုင်းကြီးကလည်းပြီးလို့ပရိသတ်ကလည်းချိတ်ချိတ်ကျိုးဆိုတော့လာတဲ့ပရိသတ်ကလည်းခုတ်လဝါးပြီးတော့အောက်မလေးအလူကြီးနဲ့ဖြီးလိုက်တာမှပေါက်ပေါက်လဲအောက်မလေးအလူကြီးနဲ့ဖြီးလိုက်တာမှတောက်တော့လေဟုတ်တယ်မန္တနာဖွေသွားကြည့်တောက်တော့တော့ဘလို့ဟမ်တကြလုံးအလူတကအလူမပေးတဲ့အရက်နဲ့တောက်တော့ပြီးတော့ဘာဖြစ်တာတော့လဲနာဒါကြောင့်အဲ့ဒီအလူကိုဘာအလူလို့ခေါ်မလဲတောက်တော့လေအလူတဲ့ဘာလူလဲတရိဒါတချို့ဖားကန်းကနေရွာကနေတော့ဖားကန်းကိုလာပြီးတော့စီပါရင်ရှာကြောက်တေပါလေပွင့်လို့အောင်ပြီဆိုတဲ့အခါကျရွာကသွားပြီးအလူမလုပ်ဘူးလားဘယ်ပုံစံတိုင်းလုပ်အပ္ပပုံစံအတိုင်းအထက်ပါပုံစံအတိုင်းအရှင်မြတ်မိန့်တော်မူသည့်အတိုင်းလုပ်ပါဘုရားဟဲ့ဒီတိုင်းသွားလုပ်တာလေညဟုတ်ကောရဲ့လားစဉ်းစားအာတကားတဲ့စားလိုက်တောက်လိုက်ပါများဟိုအလူကအလူမရတဲ့ဗဇက်ကိုဖြီးတာတဲ့တကားတဲ့နရွတ်နှစ်ဖက်နှခမ်းနှစ်ဖက်နရွတ်ချိန်ဟင်ပြုံးပြီးပြုံးပြီးတဲ့ဒီကြားထဲမှာအာဒလိုနဲ့တကားလဲတဏီကုံဧကံဧကံတဲ့ကညနေ3နာရီလောက်ရောက်ပြီဆိုတဲ့အခါကျတော့မှဘာလို့တော့မနေ့9နာရီလောက်ကတည်းကဗိသိက်ဆရာကလဲထဲလိုက်တာထဲလိုက်တာဗိသိက်ဆရာကလဲဟာဒီလောက်အကြာကြီးဘာလို့ခဲတာထဲမှာပေါ့သူကလဲတဏီ2သိန်းခွဲနဲ့မှားလာတာကဲဗိသိက်ဆရာကိုတဏီဘယ်နှသိန်းခွဲလဲ
နှစ်သိန်းခွဲနဲ့ငားလာတာဗျသိန်းစော်တို့ပါဆိုနှစ်သိန်းခွဲပေးရတာမိုးကင်းတို့သိန်းစော်တို့နှစ်သိန်းခွဲပေးရတာဗျအဲ့ဒါတဏှာကြီးကိုနှစ်သိန်းခွဲလက်ပေါက်ချင်းနဲ့ဆိုသုံးသိန်းပေးရတာတဏှာကြီးသုံးသိန်းဆိုဟဲကောင်းကောင်းနဲ့ဟဲတာသုံးနိုင်လောက်ပြီးဟဲလိုက်တဲ့အခါကျတော့ကျော်ပြပြီးစက်သိန်းကျော်လောက်ကဟင်သွားပြီစဉ်းစားကြည့်ဗျဟင်အဲ့ဒါနဲ့ဓမ္မကတိကတွေပြင်လာတဲ့အခါကျတော့စိုက်ကလေးနဲ့ထည့်တာကျောင်းရောက်တော့ဖောက်ကြည့်တဲ့အခါကျတော့သုံးတောင်ကဲကဲပြီးတော့ပြောလိုက်တဲ့အခါကျတော့လှူလိုက်တာသိမ့်ဗနရာကုန်တယ်စဉ်းစားတို့ဘုန်းကြီးတွေဘုရားကနာမည်ခံပါဗျာဟမ်ရတဲ့ရွာထဲမှာစုံကတ်ဘုန်းကြီးစုံကတ်တယ်ကြွလာတဲ့ဘုန်းကြီး၅ပါးလောက်ကြွလာဟိုတို့ဒီတို့လေးနဲ့ပြန်သွားကြည်အောင်ကြဘယ်သူတွေချိန်တာလဲဟမ်အကုန်လုံးရပ်ကြွလာတဲ့အကုန်လုံးချိန်နာမည်ခံတော့ဘယ်သူတွေတော့တို့ဘုန်းကြီးတွေကနာမည်ခံတတ်တယ်ဗျာဟုတ်ကောင်းရဲ့လားစဉ်းစားကြည့်ဗျာအဲ့ဒါနဲ့တခါတည်း၃နာရီခုံးပြီးဆိုတဲ့အခါကျတော့ကဲရှင်လောင်းနေတန်ခါစင်တက်မယ်တခါတည်းဘုန်းကြီးတွေကကြွလာပြီရက်တောင်လေးတွေခံလို့ဖုန်းကြီးကအော်အလှူတကလူမတွေကလဲတဲ့ငါ့ကိုဓာတ်ရိုက်ဖြစ်လာတာတဲ့အကြောင်းကဥစည်းလေးတွေကိုယ်စလဲလွတ်လို့မတော်သေးပါဘူးမကောင်းတတ်သေးပါဘူးတဲ့ငါကိုယ်တိုင်ကြွအောင်ပါတဲ့ဟောဟိုကလည်းကောင်းတတ်လို့ကြွလာလားမကောင်းတတ်လို့ကြွလာလားဟင်းငုတ်တုတ်ထိုင်နေတဲ့ပရိသတ်ကလည်းကောင်းတတ်လို့ထိုင်နေလားမကောင်းတတ်လို့ထိုင်နေတာလားဟုတ်တယ်သူကလည်းမကောင်းတတ်လို့ထိုင်နေတာလေဟိုကကြွလာပြီဖုန်းကြီးကသံဃာစင်ရောက်တရားဟောမယ်လို့လောက်ကနေကဲတရားဟောတော့မယ်ဘုန်းကြီးတွေကြွတန်ခါတော့စုံပြီလေဆိုရအဲ့ဒီချက်မှမတ်တက်ကဖြည့်ပြီဟင်အဲ့ဒီကဘုန်းကြီးတွေတရားဟောတော့မတ်တက်ကဘာလို့တော့ဖြည့်ပြီတနေ့ကအဲ့ခံတော့မတ်တက်ကြီးနဲ့ပြီးတော့ဘုန်းကြီးတွေတရားဟောတော့မယ်ဆိုတာဘာဖြည့်တော့မတ်တက်ဖြည့်နောက်ကမှတ်ထားပြင်လေအရှင်မရဒီလိုသားတွေတကယ်အလှူတော့မှမလို့အရှင်မရတို့တရေတရားနိုင်တဲ့ပစ္စည်းအလူကန်ကြွတော်မူပါဖေရအောက်ကနေတော့ခရီးကိုလေးနဲ့ပြကမန်းတက်ဖြတ်ပါကူပေးပါဗျာလို့နော်အဲ့လိုသာခရီးတော်မှာခရီးဝင်းနဲ့ပြတာပြလိုက်ကျုပ်တို့ကတောင်းချက်ပြီးကြွခဲ့မယ်တကယ်ဘုန်းကြီးတွေပြင်မော်ရောက်မှတန်ခါစဉ်ရောက်မှမန်းတက်ဖြစ်တာဗျာအောက်ပြီမှာပြောပါတယ်သူဖာကမှာအဲ့ဒါမျိုးရှိသလားညံ့ညံ့လက်ခါပေးရတယ်ဟမ်မရှိပါဘူးဒီမှာကပြန်ကြည့်ရအဲ့ဒီမှာတကလည်းကဲဘုန်းကြီးကတရားဟောတော့မယ်ဆိုတော့ကဲအလူတကနဲ့အလူမလာလာလာရေသက်ချအောင်လို့ခေါ်တော့လीဟမ်မလေးအလူတကတွဲလာရတယ်ဗျာအလူတကဘာလို့လာရတော့ဟုတ်တာဗောအဲ့တနေ့ကိုအဲ့ခံတော့ပင်မမီလीဟမ်ဘယ်သူကမြောက်ပေးတာလဲမလှူတဲ့နေကြီးမှာတောက်ထားတာလीဟမ်အာတကြီးတရားနဲ့တွဲလာရတယ်။ဒါနဲ့တရားဟောတယ်ဆိုတော့အလူကံနဲ့အလူမရှေ့ရောက်တဲ့အခါကျတော့တန်းတကာပြည့်တဲ့တရားခေါင်းဆောင်တဲ့ပုဂ္ဂိုလ်ကအလူခေါင်းဆောင်တဲ့ကဘာလို့လဲ။နာနာကတ်လာတော့ဘာပြောလို့မှတ်တယ်။ကိုရောတူတူနော်တူတူ။အယက်သမားလီတာနဲ့နာဟောင်းနေတာပဲပတ်က။ကဲအလူလိမ့်မှဝိုင်းတော့ထားလိုက်တယ်ရှင်သန်းဗုဒ္ဓဘာသာရေးအလူလေဗျရှင်သန်းဒါနဲ့တူတူနော်တူတူမဲတရားတူမှအမဲလာသေးတာသူအောင်မှာဘလောက်များဖြတ်ရိုက်ရှင်နေရကောင်းလဲသူဟင်ခေတာအားနဲ့ကဲအလူတကာပြောသူမှနိဗ္ဗာန်ကိုအာယုံပြုနိဗ္ဗာန်ကိုအာယုံပြုလို့လဲသူလဲဆိုတာအလူတကာနဲ့အလူမှနိဗ္ဗာန်ကိုအာယုံပြုလိုက်တာစိုက်တဲ့စိုက်တဲ့နေတာပဲဘာလို့ကတော့ငိုက်တာတနေ့ကတပြီးနဲ့အဲ့ကံတရားဟောပြီဆိုတော့မှဘာလို့တော့လာတော့တော်တော်ရတော့မယ်ကုသိုလ်ကြီးဟမ်လုံလိုက်အပြင်းအကာကြီးကြည့်လေအောက်တန်းသာဘုရားဝင်လုံနေတာညှူလာရှိသလားဧအဖြူထဲမှာဘာရောတာအမဲရောတာကဲဒါနဲ့အလူတကလည်းဆရာတော်ရေသက်တွေချပြီးတဲ့အခါကျတော့အမျှမဝင်ဘူးလားဝင်သလားအမျှလည်းဝင်ပြီးရောငှားထားတဲ့ဆိုင်ကပြောမတည်ဘူးလားသိသလားဟဲ့သူလုတ်တဲ့ကုသဝါသစ္စာသိလုတ်တလားမသိပဲလုတ်တလားဟဲ့ဆိုင်းနေဝိုင်းနေကနာတွေအရက်တွေအပတ်တွေသူများအတတ်တွေသတ်ပြီးတော့လုတ်တာဟာရောပြီးတော့လှူတာလားဖြုံးတာလားဟဲ့လှူတာလားဖြုံးတာလားဟဲ့
အဲ့တော့သူငားရတဲ့စိုင်းကြီးထဲမှာပြောကြီးကအရင်ဆုံးမတူလားတီးသလားပြောကအရင်စတီးပြီတကယ်ဆိုထွက်ရမှာကပြုံးပြုံးပြုံးဒါလို့ထွက်ရမှာဗျအခုတော့သူငားရတဲ့စိုင်းကသူ့ကိုဩဘာပေးသွားတယ်ထွက်လာတဲ့အတန်ကွာကြည့်ဖြုတ်ဖြုတ်ဖြုတ်ကျုပ်ကျုပ်ကျုပ်အောင်ဖြုတ်အဲ့ဒါတက်တဲ့တူတာလားဖြုံးနေတာလားဟဲ့ဒါကြောင့်မလို့သူ့ဆိုင်ကသူ့အားပေးသွားတာလေဖြုံးဖြုံးဖြုံးအားဖြုံးဖြုံးဖြုံးအောင်ဖြုံးအဲ့တော့ဆိုင်ထဲမှာနှဲမပေါလားပါလားနှဲကလည်းပုတ်မယ်ဟမ်လာတဲ့ပရိသတ်ကဟမ်ဝတ္တကြီးကြီးတယ်လို့ချက်သားကြီးကြီးတယ်လို့အကုန်တွယ်သွားတာပဲရှိတယ်ဟမ်သက်သာပြောင်းလူကလူမကိုတိုက်တွန်းသွားသလားပြည့်ပြည့်မေးသလားလက်ခုပ်တော်ဝါတင်ကြမှာသာဓုဥမောဒနာဥလာပဲရှိတယ်ဟမ်ဘသူမှပြည့်ပြည့်မေးသွားတာမရှိဘူးအဲ့ကြတော့ချက်သားကြီးကြီးသလားဝတ်သားကြီးကြီးအကုန်မတွယ်ဘူးလားတွယ်သလားဒါကြောင့်မလို့စိုင်းထဲမှာပါတဲ့နှဲကမှုတ်တယ်ထွက်လာတဲ့အတန်ကိုကတွယ်တွယ်တွယ်တက်တက်ပြောင်းအောင်တွယ်ဟမ်ထွက်လာတဲ့အတန်ကိုကဟမ်အဲ့တော့တိုင်းတဲ့ဝိုင်းကမှာလက်ခွင်းချမ်းကြီးတွေပေါလာပါလားဟာသူကလည်းပြေးအောင်ပဲဟမ်ဟမ်သူကလည်းပြေးအောင်ပဲဟမ်ဒီလောက်ဒီဝက်တာချက်တာဟမ်တိုင်းဝိုင်းကနာတွေနဲ့အရက်ပုံးဖောင်ပြီးလုတ်တဲ့အလူကြီးနူးညံ့တော့အလူလားကြမ်းတမ်းတော့သူလားဟဲ့ကုသိုလ်ထဲမှာဘာရောတာလဲအာကုသိုလ်ရောတာအဖြူထဲမှာဘာရောတာလဲအမဲရောတာချမ်းသာကြောင်းလားဆေးရကြောင်းလားဟဲ့ပါတ္တတာတွေပွားတာလည်းဟဲ့ဒါဖြင့်ဒီလူကနူးညံ့တဲ့လူကကြမ်းတမ်းတဲ့လူလားလာမယ်လက်ကွညလည်းတီးပြီဟမ်ကြမ်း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 ကျင်ရာတွေကြမ်းအိမ်ငေါ်ရာတော့ပေါင်ပြီးကြမ်းနှရွက်နှကကလေးဖြုတ်ပြီးကြမ်းအကျွေးတင်အောင်ကြမ်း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 အလူလဲပြီးရောလဲပေါင်လိုက်ရတာနဲ့ဟမ်နွားပေါင်လိုက်ရတာနဲ့ရာပေါင်လိုက်ရတာနဲ့အလူပြီးမှနလန်းကိုမထူပါဘူးဟမ်အဲ့ဒါတူလို့ဖြစ်တာလားဖြုံးလို့ဖြစ်တာလားဟဲ့ဒီတရားမျိုးတွေကြည်ကြည်ပြတ်ပြတ်ဘုရားဘာလို့အများကြီးတည်တည်နေတော့ဟမ်ကုသိုလ်တပည့်ငရဲတပည့်ကတစ်နှစ်တစ်ခါငရဲရွှာလူရွာအလူဝဲဟမ်တငရဲရွှာလားဗျကိုယ်တို့လည်းပဲငရဲတပိတ်တာလှူတယ်ဆိုတာဓမ္မကံပဲဗျဘောကြရင်လားပျော်ပါတဲ့ဘွယ်တွေလည်းဥသာပြင်းတယ်ကထိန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 ်မှလည်းမြန်ကြည့်ဟိုဖားကတ်မှမဟုတ်ဘူးနော်မိုးကုတ်မှမိုးကုတ်မှမိုးကုတ်မှဟိုကွဲရပြောအတင်းဖြစ်အောင်မယ်နော်အတင်းပြောတာတော့မဟုတ်ပါဘူးကွဲဖြစ်ပုံလေးပြောပြမလို့ဟမ်ကထိန်ကထိန်ကထိန်နဲ့ဟမ်ကထိန်လှူလိုက်တော့ပါလေဖလားစိတ်ကွက်ดิဟမ်ဘာကွက်ดิညာညာကိုပြေတာပဲချက်လို့ကောင်းတဲ့ဟာတွေခွက်ကြီးတွေရှိတယ်ဗာမတ်တံမှုရှိရတယ်ဟမ်ပြီးတဲ့ခါကျကထိန်ကြီးသူကောက်ထားတာအများကြီးပြီးတော့သူကလည်းသူတို့တောက်စားမှုရဲ့ဝိုင်းစားပြီးတဲ့ခါကျအရက်ပုံးလိုက်ထောင်းပြီးတဲ့ခါကျပြေတာကလည်းဟင်းအရက်သမားလေကနဲ့အော်ဖြစ်ပြီးကြောက်မတဲ့ဒီမာလာမဟုတ်ကောင်မာလာဟဲ့ဒီမှာအဲ့ဒါမျိုးတွေမရှိဘူးမလားမှန်မှန်လိမ့်တာဟွန်းမတားပို့တော့လဲအရက်နဲ့နဲ့ပရိဒါရင်ပို့တော့လဲအရက်နဲ့နဲ့ဟမ်မတားပို့ရတော့ဟေးဟေးတဲ့ပို့ပြန်မတားပို့တော့လဲဟမ်ကထိန်ပို့ပြန်တော့လဲဟေးဟေးလောက်ပြန်ပြီအလူလက်ပြန်တော့ဟေးဟေးလောက်ပြန်ပြီဒီအရက်တွေရှိတဲ့နေရာကစင်စားသာသနာပြုနေတာကသာသနာဖြည့်ဆည်းနေတာလားဟဲ့ဒါကြောင့်မြတ်စွာဘုရားကပြောတာငါဘုရားရဲ့သာသနာကိုခရစ်ယာန်အစ္စလမ်ဂျိမ်းမဟာမေဒီဘာသာချဖြည့်လို့မပြတ်ဘူးကွာလေငါဘုရားရဲ့သာသနာကိုငါဘုရားရဲ့သားတော်တမန်တော်ကိုပြောဆိုနေကြတဲ့ဗုဒ္ဓဘာသာတွေဖြတ်မှာပြတ်မှာကွာလေဟုတ်ကောရဲ့လားအခုဒီပယုတ်တကလွတ်တာဟာတခြားလားဗုဒ္ဓဘာသာတွေလားဟဲ့အဲ့တော့စိုင်းတဲ့ဝိုင်းမှာစီးတဲ့ဝါမပါဘူးလားကျွန်တော်ကငယ်ပေမဲ့အထင်မသိနဲ့ကျွန်တော်လည်းပြီးဦးမယ်တဲ့စီးတဲ့ဝါကလည်းမတူလားစီးမလား
တကယ်ဆိုသိနေပါကထွက်ရမှာကတုံချွန်းတုံချွန်းလို့ထွက်ရမှာအခုတော့ထွက်လာတဲ့အတန်ကနားတော်ကြီးကုံကွားကုံကွားတဲ့ကထွက်လာတဲ့အတန်ကဘာလဲတော့ကုံကွားကုံကွားအဲ့ဒါအဖြူထဲမှာဘာရောတာလဲအမဲရောတာကုသိုလ်ထဲမှာဘာရောတာလဲစိတ်တန်းကုသိုလ်ထဲမှာအကုသိုလ်ရောလိုက်တော့လုတ်တဲ့အလုတ်မှန်တယ်များအကျိုးတရားလားအကြောင်းတရားလားဘာသစ္စာလုတ်တာလဲချမ်းသာကြောင်းလားဆင်းရဲကြောင်းလားဒါတွေမလုတ်ကောင်းမှလားလို့သိလိုက်ရလားမသိတာကမသိပဲရံလုတ်တာကအဝိဇ္ဇာပစ္စယဒီတိုင်းနေမှလားအကျိုးပေးမှလားသင်္ခါရပစ္စယဝိညာဏလာမယ်အကျိုးပေးတော့မယ်အကျိုးပေးတော့မယ်ဒီကဏ္ဍတော့အကျိုးပေးတော့မယ်အဖြူအမဲရောတဲ့ကံကိုသူ့လောက်ကကံကိုသူ့အကျိုးပေးတော့မယ်တစ်စင်ဖြူတော့တစ်ကပါလဲလာပြီအဖြူအမဲရောတဲ့ကံတွေလုတော့သိရင်အကျိုးပေးပြီတစ်စင်ဖြူတော့ဟမ်အဖြူဖြစ်ရတာကအဖြူကံအကျိုးပေးစင်ဖြစ်ရတာကအမဲကံရဲ့အကျိုးပေးစင်ဖြူတော့နန်းတော်အိမ်တော်မှာနေရရွှေစလုံးကြီးနဲ့စားရတယ်မစားချင်ဘူးလားပြေပါကမင်းရင်းရင်းရင်းလုံးမနေနဲ့မစားချင်ဘူးလားနန်းတော်အိမ်တော်မှာနေရတယ်လေစင်မင်းမဟုတ်ဘူးနော်စင်အဖြူပြမဖြစ်ချင်ဘူးလားအဘွားတကိုင်းတွေဖြစ်ဖြစ်ချင်သလားနောက်လူရင်တရိသာနောက်လူရင်တရိသာဒါမျိုးမဖြစ်ချင်ရင်လူသားချင်းကကိုခန္ဓာခန္ဓာပါဘာရောက်ပြီးလူရမယ်တကယ်အနှစ်တိတဲ့ပုဂ္ဂိုလ်ကဒီလိုအကာလို့တည်းလုံမလားဟဲ့လူလဲလူရတယ်ကဗျာစင်လဲဖြစ်ရအောင်လို့ဆိုတော့မနာဘူးလားနာသလားဒါကြောင့်မလို့အဖြူဖြစ်ရတာကအဖြူကံစင်ဖြစ်ရတာကအမဲကံအဖြူအမဲရောအချုပ်ပေးတာနှစ်ရွှေနှကနှစ်ကဘာလဲလဲရွှေနှကနှကဖြစ်ရတာကအမဲကံရင်ကြီးအောင်မပေါက်ခဲနဲ့ရွှေရောင်တောက်နေရတာကအဖြူကံရွှေနှကတိတ်လှမလှချင်ဘူးလားအမေကဘုမမလှချင်ပါဘူးဗျာတဲ့စင်စားရွှေနှကတောက်ယမမင်းကိုတိုင်တော့ငရဲမခံရပါဘူးယမမင်းမခံရဘူးကိုတိုင်ငရဲမခံရဘူးဟုတ်ရဲ့လားဒါပေမဲ့ငရဲကျမဲ့ပုဂ္ဂိုလ်ဒီဂရီအမိန့်ချတာသူရအဲ့တော့ငရဲသားတွေရဲ့အော်တန်ဟစ်တန်တော့စိတ်မချမ်းသာစွာနေ့တိုင်းကြားရောက်လာရှားနေရလားအမဲကံသူကတိုင်းငရဲမခံရတာကအဖြူကံအဖြူအမဲအကျိုးပေးလိုက်တာနံပါတ်3ပါတော့ယမမင်းနံပါတ်4အတူတကယ်နံပါတ်4ကဘာလဲလဲအတူတကယ်ဘဲကံကအကျိုးပေးတာလဲအဖြူအမဲရောတဲ့ကံပြောဘာကံလဲသာမတိတဲ့ကုသိုလ်ပါလေသစ္စာမတိတာကယံလုတ်တာကအကျိုးတရားလားအကြောင်းတရားလားချမ်းသာကြောင်းလားဆင်းရဲကြောင်းလားဒါကြောင့်အတုတကယ်အကျိုးပြီးတော့လဲချမ်းသာကြောင်းလားဆင်းရဲကြောင်းလားဟဲ့နေသံညခံနေခံညသံခုနှစ်ရက်သံခုနှစ်ရက်ခံတပက်ကသံတပက်ကခံဟင်โอ้ตันย่าได้นี่จ้ะแล้วตันย่าได้อาคากาละจ้ะแล้วนี่ตันย่าพี่ဆိုလို့ရှိရင်လေအမလေးအိမ်နဲ့ဝိုင်းနဲ့ချမ်းနဲ့ဘုံနဲ့တက်တက်နဲ့သားနဲ့သမီးနဲ့ဒီနဲ့မြင့်နဲ့ပြည့်ပြည့်စုံစုံလုံးလုံးလောက်လောက်ချောပါလာပါအတူကယ်ရရตันย่าได้အချိန်ကြတော့เนาะပြည့်ပြည့်စုံစုံตันသားရယ်အဖြူကံအကျိုးပေးတာဘယ်ကံအကျိုးပေးတာလဲအမဲကအကျိုးပေးမဲ့ညရောက်တော့မယ်နေဝင်တော့မယ်ဆိုတော့အတုရကဲယွာတကြီးကအတုရကဲယွာတကြီးကယွာတိတ်ကနေပေါ်ပြီးထွက်ကြဆုံးဟေးထွက်ကြဆုံးအသံနဲ့နဲ့ပေါ်လာ။အော်လိုက်တဲ့အခါကျတော့အတုရကဲယွာကအတုရကဲတွေအကုန်အရှုပ်အရှုပ်ယွာတွေကထွက်ပြီးထွက်ပြီးတော့မှအတုရကဲတို့ရဲ့ခံရမဲ့နန္ဒမိတ်ပါနန္ဒမိတ်စင်းမြင်ဆိုတာရှိတယ်။အဲ့ဒီနန္ဒမိတ်စင်းမြင်ကိုဒီဘက်ကအတုရကဲတွေကသွားရတယ်ဒီဘက်ကသင်းကြီးလေးကားထားလိုက်ဟိုဘက်ကအတုရကညခံရမဲ့နေရာကိုရှေ့တော့တစ်ချောင်းလဲချလဲချလိုက်ရောမွေးညင်းပေါက်ကကျဲလာတယ်အဲ့ဒီကျဲလာတဲ့မွေးညင်းပေါက်ကမှမွေးညင်းတွေကထွက်လာတာဝက်ပွေးတွေဝိုင်ဝွေးတွေထွက်လာဟာဒီတက်တဲ့နှစ်ဖက်ကလည်းအစွဲတွေထွက်လာတာ
မျက်လုံးကပြုတ်ကျဲပြီးတော့မှရှေ့ကိုဆူထွက်လာပြီးတဲ့အခါကျတော့လက်သေးတွေကရှည်ထွက်လာသဘေနရခိုးရပါရည်ပြီးတယ်ပြီးတယ်ဘာဖြစ်လာလဲဘူးတွေထွက်လာခန္ဓာကိုယ်ကဘူးတွေအဲ့ဒီဘူးတွေတမသွေးပုတ်တွေပြီပုတ်တွေအပုတ်တွေထွက်အဲ့ဒီမှာကလည်းဖူးရောင်လို့အဲ့ဒီမှာဟိုဘက်ကိုကြော်လိုက်တယ်တည်းတည်းအဲ့ဒါတွေကအော်တိုမက်တစ်ဖြစ်လာဖြစ်လာပြီးတဲ့အခါကျတော့ဘာလို့လဲတကောင်သောအသူတကယ်ကသူ့ရဲ့လက်သေးရှင်ကြီးနဲ့တကောင်သောအသူတကယ်ရဲ့ဘူးတွေကိုလက်သေးနဲ့ကုတ်တာကုတ်တဲ့အခါကျတော့အဲ့ဒီမှာရည်ရွယ်နေတဲ့ဘူးတွေကအခါတည်းသူ့လက်ထက်ကိုပါလာပြီဘုတ်တွေသွေးဘုတ်တွေပါလာအဲ့ဒါကိုစားရစားစားပြီးတဲ့အခါကျတော့ဥမာကုတ်ပါကုတ်ပါအသူတကယ်ခါတော့ကအဲ့လိုကနေနောက်တကောင်သောအသူတကယ်ကအောက်ကပြက်လျက်လာတော့ဒါကြီးဟာတကောင်သောအသူတကယ်တကောင်တော့သူကအပွားနဲ့ရိုက်တာရိုက်ရိုက်တော့သွေးရချာလာအဲ့ဒီသွေးတွေကိုအောက်ကအသူကပေါက်တာအရိုက်ခံရတဲ့အသူကလည်းရိုက်ပါရိုက်ပါနဲ့အရိုက်ခံရလားဟုတ်လားရိုက်ခံရမှာသက်သာလာတယ်ဗျာအကုတ်ခံရမှာသက်သာလာတယ်ဗျာသူများလာမကုတ်ကိုကြော်ကုန်းကဟာပေါက်ဖဲ့ပြီးသားနေလားဟင်ဘလို့လှူခဲ့လို့လဲစိုင်းနဲ့ဝိုင်းနဲ့ကနားနဲ့အရက်ပုံးနဲ့ဝတ်တယုံချက်တယုံကကုမ္ပဏီတွေမှာကြိုတင်ပါပြီးလုပ်ခဲ့တဲ့အလှူရှင်တွေခါလာတချို့အဲ့လိုကျူးလွန်လာတာတွေရှိမရှိရှိတယ်အဲ့ဒီဒုက္ခတွေတွေ့ချင်လားမတွေ့ချင်ရင်မိသေးတယ်မိသေးတယ်အဲ့ဒီကံကျွေးကိုခံတာနဲ့မဆက်ချင်အခုတည်းကဘာနဲ့ဖြတ်ရမှာလဲညံနဲ့ဖြတ်ညံနဲ့ဖြတ်လောက်ထားတဲ့အဖြူအမဲရောတဲ့ကံတွေရှိမရှိအကျုံမပေးချင်ဘူးမလားမပေးချင်မသိလို့မှားတာကိုဘုံအပြစ်တင်နေတာမဟုတ်ဘူးနောက်နောက်ကုသိုလ်ကောင်းမှုလို့ပြင်ထအောင်သိနေတာရှင်းပါရှင်းရလားဒါကြောင့်မမားတော့စိတ်တွေမသိတော့သိတယ်မှာဘသူမဆုံးမှားမိကြတာလေဗျအဲ့မှားတာကိုနောက်ကဖြစ်နေတယ်နောက်နောက်တို့ရင်မမားအောင်ကြိုးစားမယ်ဒါပြင်လုတ်ခဲ့တဲ့အကုသိုလ်ကံကျွေးတွေကိုလည်းဘာနဲ့ဖျက်ရမလဲညာနဲ့ပြဆက်ချင်းခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲမနဲ့မိုးလင်းပြီအဲ့ဒီလိုဒုက္ခကိုငရဲဒုက္ခကိုခံလိုက်တာအတူတကဲငရဲဒုက္ခခံမနဲ့မိုးလင်းပြီအာယုံတက်လို့အာယုံလာပြီဆိုရင်ယွာတို့ကြီးကအော်ပြီပြန်ကြသို့ဟိုးပြန်ကြသို့အတန်တကြီးနဲ့ခေါ်တာအဲ့လိုအတန်တကြီးနဲ့အော်လိုက်တဲ့အခါမှာအရှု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 အတုကနေနမိတ်ကနေပြီးတော့မှဟောခံရတဲ့ဘက်ကနေစံရတဲ့ဘက်ကိုခြေလေးတစ်ချောင်းနဲ့ချလိုက်ချလိုက်ရမွင်းညင်းပေါက်တည်တာအကုန်ပြန်ပိတ်သွားတယ်အော်တိုမက်တစ်ပဲမွင်းညင်းကလေးတွေကအရင်လိုနုပြီးတော့မှရွှေရောင်လေးတွေတောင်းကြည့်စမ်းဘုံပိတ်မှနဲ့စားပြတောက်ပြအစင်နဲ့အဖြူကံအကျိုးပေးတာဘာကံအကျိုးပေးတာလဲအဖြူကံအကျိုးပေးတာကဲဒီလိုနဲ့နေစံညခံဟင်နေစံညခံတပက်ကစံတပက္ခခံဟင်ခொနည်းစံခொနည်းခံအဲ့ဒီလိုအတူတကယ်ရဲ့တရက်လူအနည်းနဲ့တွဲ့ရင်၃ကတိနဲ့၆တန်း၃ကတိနဲ့ဘယ်လောက်တော့၆တန်းဒါအရှင်မဟာမောက္ကလတကောရဣတတဲ့ပွဲရတဲ့အရှင်မြတ်ကြီးအဲ့ဒီလိုနေရာကိုရောက်ပြီးတော့မှဘာကြောင့်ဒီလိုဖြစ်ရတာလဲဆိုတာကိုသိရှိပြီးတော့မှလူပြည်ပြန်ရောက်ဒါတွေကိုခေါ်တာချစ်သားတို့ရေအားလုံးတကာကဒီလိုမလုပ်ကြပါနဲ့ကွယ်ဒီလိုလုပ်ရင်ဒီလိုခံရတတ်ပါတယ်ကွယ်ဆိုတာကိုနောင်လာနောက်သားတွေရှောင်ရရှိတာကိုရှောင်နိုင်အောင်စောင့်ရရှိတာကိုစောင့်နိုင်အောင်ဒီလိုဟောရတယ်လို့မှတ်ပါရှင်းအောင်ရှင်းမလားဟဲ့ဒါကြောင့်မလို့ကိုယ့်ရဲ့ဓမ္မမိတ်ဆွေတွေကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေအလူအတန်းလုံတော့မယ်ဆိုရင်မလူခင်မှာဒီတရားကိုကိုယ်ရေနားပါစေဖဲ့လားပြီးတော့မှကိုယ်ချိတ်တဲ့လမ်းကိုကိုယ်လေ့ချင်လိုက်ပါတို့ရောအညာဒေတာဒီမှာဟောတချို့များဆိုလို့ရှိရင်ဝါတွင်ကလေးကအမြင့်နေသွားပြီးတော့မှရက်တက်ထားတယ်။ဘုန်းကြီးတို့တရားဘုကိုတပေါင်းကတတူတူလေးလာမှနားလိုက်ရတယ်။တို့ရက်တက်ထားတာကဝါတွင်။တချို့ဒီတရားတွေကိုနားပြီးတော့မှဆက်ရံသုံးခံလိုက်တယ်။မလုံပြရသေးတော့။မလုံပြရသေးတော့။ဒါမြင့်မြတ်တဲ့နှလုံးသားဖြစ်အောင်လို့ဘုန်းကြီးတို့ကသင်ပေးတာ။ဘုန်းကြီးတို့ကိုလူပါလို့အလူခံနေတာဟုတ်ရလား။မလူပါနဲ့ဘုန်းကြီးတို့။ဟုတ်ရလား။ဘုန်းကြီးတို့သူ့ကိုပြောနေတာမဟုတ်လူဓာတ်အောင်သင်ပေးနေတာအလုခံနေတာလားလူဓာတ်အောင်သင်ပေးနေတာလားပြိဋ္ဌာန်ပါဟင်ဒ
这路呢看来要的都给你呢小单看来也是不难不是那不比如我们老板呢啊比如没有的感觉老板呢老板的感觉也是呢他呢拍下门年年年吧啊对我给你把我要门年我要门在我来做啊对我给你年我进来的时候看到我把我要门年要要门来去看到我那的魔鬼吃点木把这撒来都干的地的年啊没干的撒地来做那地的我会撒来修看啦我不管路径的在哪里修既然哪里还有干过看到的标准八点魔君去挖井呢在哪个大红狼看到我娘要得咋地了在哪井呢的不哎呀不吵井呢的不大大有他大有哪大有挖的就这妈妈的我的大红狼啊那个地了啊咖喱都没飘了飘了大便这咋地了路的啊路来去看那都干这咋一走看嘛就路路路到娘边路在马一次呀是吧看到吧发药病了这味道就一开始注意在那的不都干的这是啊这个玻璃粘液啊套板是把贼了的出来就是看到吧发药出来了看到吧粘药出来就啊皮干得在搞皮贼的啦皮贼的啦啊没干得在搞皮贼的啦啊皮啊没有的干搞后贼的啦看到吧发药干的他们看到你的看到这边的把这事啊都干的地的年啊地的年啊没干的事啊皮干啊没干啊皮干没有的干的包括要我们来啊皮干没有的干包括没要我们来把这事啊地的了咱们也是咱们地过啊皮没有的干也啊就被真牛肉也慢慢睡那个啊都是给出来啊被你把都卡加的啊都我们来啊被你把都卡的也出呀年呀生呀个把这下来你说啦把这下来嘿他们一路内帮我啊就被没干的啊皮啊没没有的干啊干的嘿要不要把干嘞看你看到不把要不满足样嘞看你看到你要在路里把路嘞啊皮啊没没有的干把干嘞把地满足大的这大地满足看你太阳是古人家好家的干不能留的嘛嘞嘞没有啊你留留的嘛都阿婆呀啊高中干的别干嘛嘞阿皮阿妹没有的干阿里干啊阿皮阿妹没有的阿就不要拉皮啦阿皮阿皮干啊阿就不要来把这啥阿妹干啊阿就不要来阿皮阿妹阿要比阿就不要来阿皮阿皮阿妹要的阿就不要来都干这啥阿皮阿妹没有的阿就不要来干杜卡的啥的杜卡的啥的恰拉内板啊他叫内板路径也别干阿姑呀没阿姑阿没没有的干他有七点秒就在你那里把干嘞阿姑阿没没有的干这啥弟弟送到你那把干都阿姑阿没没有的干他叫送你到那么多来去看呢一看他杜卡奇牛那我看门路径对不对送到马来西亚所以你看他把干都阿皮阿妹没有的干什么啦比在楼下家把这一路带出院的那一交比多交五十年